လူတယောက်ရဲ့ကောင်းွက်ကြီးပဲလိုချင်လို့တော့မရဘူးရဲ့ဒွန်တွေ့တဲ့ဆိုကွက်လဲပါမယ်အောင်ဝင်ခွင့်ကြဆုတောင်းသမျှပြည့်စုံအောင်ပဲဖယားမမစွမ်းနိုင်ဘူးနိစ္စတာနဲ့ရောင်ရဲကြရတာလေမင်းအသိပါပဲကြောက်တိုင်းအပြစ်ကလေးတော့ရှိတယ်လူတိုင်းချွတ်ယွင်းချက်ရှိမယ်တဘာဝရဲ့သဘောတရားတစ်ခုပါပဲပုံစံတစ်ခုတည်းစွတ်တင်တွတ်နေရင်ငကိုရှိရင်ဆွဲကုန်ရင်ပြက်စီမဲ့အရေးပြန်ငဲ့ကွက်တဲ့နာလေမင်းအတီးပါပဲ